ရန်ကုန်မြို့တော်စီမံသားယာရေးကော်မတီအနေနဲ့အားကစားကွင်းတွေကိုစီမံကိန်းစီမံချက်တွေနဲ့အင်အားအဆောက်အဦးတွေစောက်လုပ်ခြင်းမရှိဘူးလို့လွှတ်တော်မှာဖြေကြားသွားပါတယ်။ဦးနေဖြိုးဝင်းရဲ့သတင်းပေးပို့မှုမှာရှုစားနိုင်ပါတယ်ခင်ဗျာ။အော်တိုဘာလာနေ့ရက်နေ့မြို့သားလွှတ်တော်အစည်းအဝေးမှာဒေါက်တာမြတ်ညံနာဆိုကပန်းညံနဲ့အားကစားကွင်းတွေကိုစီမံကိန်းစီမံချက်အမျိုးမျိုးနဲ့အဆောက်အဦးတွေစောက်လုပ်နေတာကြောင့်ရန်ကုန်မှာအများပြည်သူတွေအတွက်လုံလောက်တဲ့အားကစားကွင်းတွေပြန်လည်ဖော်ထုတ်ပေးဖို့အစီအစဉ်ရှိမရှိမေးခွန်းနဲ့ပတ်သက်ပြီးရန်ကုန်မြို့တော်စီမံသားယာရေးကော်မတီအနေနဲ့အာကသာကွင်းတွေကိုစီမံကိန်းစီမံချက်တွေနဲ့အင်အားအဆောက်အဦးတွေစောင့်လုပ်ခြင်းမရှိဘူးလို့အာကသာဝန်ကြီးဌာနဒုတိယဝန်ကြီးဦးတောင်ထိုက်ကပြောပါတယ်။ရန်ကုန်မြို့တော်စီမံသားယာရေးကော်မတီအနေနဲ့ယခင်ကရှိပြီးဖြစ်သောအာကသာကွင်းများကိုစီမံကိန်းစီမံချက်မျိုးမျိုးဖြင့်အင်အားအဆောက်အဦးများတည်ဆောက်ခြင်းမရှိသည့်အပြင်လက်ရှိထိန်းသိမ်းထားသည့်ကစားကွင်းများကိုလည်းအများပြည်သူများရာသီမွေကစားတန်ရေးအတွက်အဆင့်မြင့်တင်ခြင်းများကိုမြစ်စင်ဆောင်ရွက်ပေးလျက်ရှိတဲ့အာဂရာကွင်းအစ်စ်များကိုလည်းဘန္ဒာယီနှင့်လက်ဒီနေရာများထပ်မံပေါ်ထုတ်ပြီးရန်ကုန်မြို့တော်စီမံသားယာရေးကော်မတီမှဆင်ဆက်မပြတ်တည်ဆောက်ပေးသွားမည်ဖြစ်ပါကြောင်းကြေညာပါတယ်။ဒီပြကြားချက်ဟာလက်တွဲမြေပြင်အခြေအနေနဲ့ကွာခြားနေတယ်လို့အာဂရာကွင်းတွေကိုအစားအူစားလုပ်မယ်ဆိုရင်အာဂရာဝန်ကြီးဌာနကိုထောက်ခံချက်တောင်းတင်တယ်လို့ဒေါက်တာမြတ်ညနာဆိုကပြောပါတယ်။အာဂရာဝန်ကြီးဌာနကဒီကွင်းတွေကိုအာဂရာကွင်းအဖြစ်တိမ်မှပြုတ်ခဲ့တယ်ဒါဟာတစ်ချိန်တော့အာဂစားကွင်းတွေပါဆိုတဲ့သဘောမျိုးဖြစ်သွားတယ်ရန်ကုန်မြို့တော်စီမံသားရေးကော်မတီနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကတော့အာဂစားကွင်းမဟုတ်ပါဘူးမဟုတ်ပါဘူးဟုတ်လားဒါဟိုအာဂစားကွင်းအဖြစ်ကနေပြီးတော့နော်ဟိုပြောင်းလဲပြီးအခြားဟိုဟာပေါ့နော်ဟိုအတုံးချကွင်းကိုပြောင်းလဲပြီးဖြစ်ပါကြရဲဆိုတဲ့သဘောမျိုးကိုလည်းဆွဲကြိုင်ပြီးတော့ဖြေနေတာတော့ဒါဟာတော်တော်ကိုဟိုတစ်ဖက်စွန့်ရောက်လွန်းနေနော်ပြည်သူဘက်ကိုမကြည့်ပဲနဲ့လူတစုကောင်းစားရေးလူတစုအကျိုးပဲကြည့်တယ်ဆိုတာတိတ်တေကြတဲ့အဖြစ်ပဲအရင်ကရန်ကုန်မြို့တော်စီမံသားရေးကော်မတီကတာဝန်ယူထိန်းသိမ်းတဲ့အားကစားကွင်း53ကွင်းသာရှိခဲ့ပေမဲ့လက်ရှိမှာတော့ဗန္ဒာနေအလိုက်တိုးချဲ့တိစောက်ပေးခဲ့တာမှာစုစုပေါင်းအားကစားကွင်း130ကွင်းရှိတယ်လို့ဒုတိယဝန်ကြီးကပြောပါတယ်ဒီလိုအားကစားကွင်းတွေတိုးတက်လာတာဟာမျိုးသစ်တွေတိုးချဲ့လာတာကြောင့်ဖြစ်တယ်လို့မေခိုးရှင်ကပြောပါတယ်ကျွန်တော်နေပြောဝင်ပါ